ကျွန်တော်ကတော့ကျွန်တော်ခံယူချက်ကတော့ဒီကျွန်တော်တို့ဒီဟိုဘာပေါ့နော်ကျွန်တော်အနေနဲ့ဆိုရင်ဒီဟိုတရုတ်ဆောင်တယောက်အနေနဲ့ဒီလူချင်းနေဗီဒီယိုတွေမှာဒီဇလန်တွေတွေမှာပြန်ပြီးတော့စင်တန်ခွင့်ရတယ်ပေါ့နော်ဒီတကိန်းပြန်ပြီးတော့စင်တန်ခွင့်ရတယ်ဆောက်လန်းခွင့်ရတယ်ချိန်မှာကျွန်တော် ကျွန်တော်လည်းကံဦးထားတယ်ဇက်ပေါ်မှာတော့ကိုကြည့်တယ်ဇက်ဟိုကားရရဲ့တမန်ဆိုဒီဇက်ရဲ့ဇက်ကောင်နေရာမှာပေါ့နော်ဟိုဒီကဒီဇက်ကောင်ဒီကောင်ကဒီတကားလုံးမှာဒီဟိုမင်းကြတယ်ဒီလုတ်ပိုင်ခွင့်ရမယ်ဒီဟိုဘယ်လိုခေါ်မလဲကယ်ရီတိုးပြီးပြီးနေတယ်တရုတ်ဆောင်ခွင့်ရမယ်ဆိုရင်လည်းခံပြတာဟိုဒါမှမဟုတ်နော်အာဒီကားမှာအာဒီလူလေးတော့ဒီဟာလေးတခဏတခဏတော့ဒီဟာလေးခဏလေးလုတ်
ဒီကလေးကဟိုဘောနော်ဒါကိုဟိုဂျပန်ခေတ်ကနေစပြီးတော့ဒီနေ့ခေတ်ဒီအဲဒီဟိုဘောနော်ခေတ်တော်တော်ကြာကြာဟိုတွားရခဲ့ပေါ့ဒီကလေးပါဟုတ်ကဲ့ကရိုက်ကကြာတော့၃ခုလောက်ရှိရတယ်ဟုတ်တယ်ဟိုဘောနော်အရွယ်၃မျိုးလောက်ရှိတယ်ဘောနော်အသက်60လောက်ကြီးဖြစ်တယ်ဟိုဆက်စားခြင်းဟိုတမီးလေးမွေးကစားအိမ်တော်ကြကစားအရွယ်နေပြီးတော့နောက်နှစ်ဆုံးသေးသွားတဲ့အထိပေါ့နော်အသက်60အရွယ်လောက်ရှိတယ်ဒီကောကျွန်တော်ဒီ producer အနေနဲ့ကျွန်တော်ဒီကားလေးရိုက်ဖို့အတွက်အခုချိန်လေးပေးနိုင်လားဒီကားလေးတွေရိုက်ပေးပါဆိုပြီးတော့ကျွန်တော်ပြောရမှာတော့ကျွန်တော် video ရိုက်မှာလဲဆိုတော့ on time လို့ရိုက်မှာပါတဲ့ပြီးတော့ဒီ talent လေးလည်းကျွန်တော်ပြောရမယ်ကျွန်တော်ဒီကားမှာဒီဥပမောင်းဆိုတဲ့ဒီ character တစ်ခုကိုကျွန်တော်တယောက်ဆောင်မှာကျွန်တော်ဒီ talent ကိုဖတ်ကြည့်ရနေမှာလဲကျွန်တော်ဒီ character လေးကိုဒီကြိုက်တယ်ဟိုလှုပ်ရှင်တယ်ပေါ့ဒီလက်ခံဖြစ်တာသူကအသက်ကြည့်လာတာဗောနော်ဒီလူကဒီတယောက်တည်းပဲဒါပေမဲ့ငယ်လူငယ်ရွယ်ရနေပြီးတော့ဒီအသက်တပြည့်ပြည့်ကြီးလာပြီးတော့သူသမီးအသက်ရှင်တန်ဖို့အတွက်ဘာမှမဆိုလောက်ပေးနေတဲ့ဟိုမုတ်ဆိုးအမဲလိုက်မုတ်ဆိုးတယောက်ဗောနော်အဲ့ဒီတယောက် character ပါဘာရီပြင်ဆင်ထားလဲဆိုတော့အခုဒီမှာဟိုဗောနော် special effect makeup ပါ냐ပါပါမယ်ပြီးတော့ဒီ costume ဝတ်စားပါမှာပါပါမယ်ပြီးတော့ဒါအခုနေနဲ့အဲ့ဒီ main ဆိုင်ရတော့ဒါဟိုဒီစက်ပေါ်မှာကိုကြည့်ပြီးတော့ဒီလာထားပါတော့ဟုတ်ဟိုကျွန်တော်ဒီအခုပြန်ရိုက်ဖြစ်တယ်ရိုက်ခွင့်လည်းပေးကြရတယ်ပုံမှန်လည်းကျွန်တော်ကြိုးစားရပါတယ်ပြီးတော့ဒီခေတ်ရဲ့ဟိုပုံစံ system ဒီရိုက်ခွင့်ရေးဟိုဘယ်လိုခေါ်လဲ process ရဲ့တွားတဲ့ဟိုဘယ်လိုခေါ်မလဲ system တွေဟိုအဲ့ဒီပုံမှန်လည်းကျွန်တော်အများကြီးဟိုလိုင်ယုံညူတွေဖြစ်အောင်လေ့လာပါတယ်ပြီးတော့ဒီဘယ်လိုခေါ်မလဲကျွန်တော်ဒီကားတွေရိုက်တဲ့အခါမှာလည်းကိုကြောင့်အနောက်ချက်မဖြစ်အောင်ကိုကြောင့်ဟိုအခက်အခဲမဖြစ်အောင်ကိုအများနဲ့ပြင်ဆင်အောင်ဟိုဘောနော်အခုဒါလူငယ်ပိုင်းပေါ့နော်ဒီ generation အနေနဲ့ကြည့်ရင်တော့တော်တော်ကောင်းပါတယ်ဒါပေမဲ့ဟိုဘယ်လိုပုံမလဲ generation ဒီ generation မှာလူငယ်တော်တော်များတယ်ဟိုလူငယ်ပိုင်းမှာလို့ဟိုမင်းသားမင်းမီးအရွယ်ဟိုလူငယ်ပိုင်းနေပေါ့နော်တော်တော်များများစီကြတယ်ပေါ့နော်တခေတည်းမှာတပြိုင်အပြိုင်ပေါ့အပြိုင်ဆိုတော့ဆိုပေမဲ့ဘယ်လိုပုံမလဲသူလည်းလုပ်ခွင့်ရတယ်ကိုလည်းလုပ်ခွင့်ရတယ်လုပ်ခွင့်နေအပြီးကြီးရကြတယ်အဲ့ပုံမှာဟိုကြိုးစားမှုမကြိုးစားမှုဆိုတာတဲ့ကိုဒါပြည်သက်ရဲ့ဆုံးဖြတ်မှုပေါ့နော်သူရဲ့ဟိုခံယူချက်တွေတော့ပွာလာလိမ့်မယ်လို့ထင်တာပဲအဲ့လိုဟိုဘယ်လိုခေါ်မလဲအများကြီးရှိကြပါတယ်ဒီခေတ်တည်းမှာအခုလိုခေတ်တော့ဆိုတော့မှလက်ချိုးယူလို့ရတယ်အခုဒီခေတ်တည်းမှာဆိုရင်တော့တယောက်မှတယောက်ကဟိုလုပ်ခွင့်နေရကြတယ်အတီးတီးပေါ့နော်အဲ့ပုံမှာမှဟိုရေရှိရှောင်းလန်းနိုင်မှုရေရှိတွားဖို့တကယ်ဟိုဟိုဘယ်လိုခေါ်မလဲတဒန်းကြာကြာနဲ့ဒီအမှုပညာလောက်ကိုလုံနိုင်ဖို့ဆိုတော့ခံယူချက်တွေပေါ်မှာမူတည်လိုက်မယ်လို့တော့ဟုတ်ထင်တာပဲအမှကျိုးစားကြပါတယ်အကုန်လုံးကကျွန်တော်ကတော့ကျွန်တော်ခံယူချက်ကတော့ဒီကျွန်တော်တို့ဒီဟိုဘာလို့ကျွန်တော်အနေနဲ့ဆိုရင်ဒီဒီတရားဆောင်တရားအနေနဲ့ဒီရုပ်ရှင်တွေဗီဒီယိုတွေမှာဒီဇာတ်လမ်းတွေတွေမှာပြန်ပြီးတော့ရှင်းတန်ခွင့်ရတယ်ပေါ့နော်ဒီတကယ်ပြန်ပြီးတော့ရှင်းတန်ခွင့်ရတယ်ရှောက်လမ်းတွေရတဲ့အချိန်မှာကျွန်တော်ဟိုဘယ်ဘူးပဲဖြစ်ဖြစ်ပေါ့နော်ကိုနဲ့ဟိုဒီဒီကမှတွေ့ရမယ်ဒီဒီရွယ်မှာဒီလူတွေနဲ့တွေ့ရမယ်ဆိုတော့ကျွန်တော်ဟိုတို့လည်းတံမိုးထားတယ်ကိုလည်းတံမိုးရှိအောင်ပြန်နေပါတယ်နေပြီးတော့ဟိုကိုကြောင့်နောက်ဆက်အခက်အခဲမဖြစ်အောင်လည်းကိုကြိုးစားပါတယ်ပြီးတော့ဘာလို့မဆိုဘောနော်ဟိုလိုအပ်တာတွေတော့အများကြီးရှိကြပါပဲအဲ့ပုံမှာတော့ဟိုသူကဘာမှလို့ကိုကဘာမှလို့ကိုမရိုက်ဘူးကိုရိုက်တယ်ဆိုတော့စိတ်မျိုးတော့မထားဘူးဒါပေမဲ့ဇက်ပုံမှာတော့ကိုကြည့်တယ်ဇက်ဟိုကားကရဲ့တော့မှဒီဇက်ရဲ့ဇက်ကောင်နေရာမှာပေါ့နော်မော်ဒီကဒီဇက်ကောင်ဒီကောင်ကဒီတကားလုံးမှာဒီဟို main ကြတယ်ဒီလောက်ပိုင်ခွင့်ရမယ်ဒီဘ
ိုဘယ်လိုခေါ်မလဲ character ကိုပြီးပြီးပြီးနေလို့တရုတ်ဆောင်ဝင်ရမယ်ဆိုတော့လက်ခံပြတာဟိုတာမန်မို့နော်အဓိကမှာဒီလူလေးရောဒီယာလေးတခဏတခဏတော့ဒီယာလေးခဏလေးလုပ်ပြပါဆိုတော့အဲ့လိုမျိုးကြတော့ဟိုဘုံအများကြီးစဉ်းစားပါတော့လုပ်ပြတော့အော်မရေဖြစ်တာလည်းရပါတော့ဟိုကိုပြန်ပြီးတော့ဟိုလောက်တဲ့အချိန်မှာလည်းကိုအနေနဲ့ဒီ character main ဒီဇာဂရကမှာဒီ main character တစ်ခုကိုလုံနေတဲ့ရေချင်းရှိအောင်လည်းကိုပြန်ကြိုးစားရတယ်ဟုတ်ဘယ်နှခုတော့ရှိဘူးလေငင်းလိုက်တာဘာပဲပြန်လာမှချိန်မှာလည်းပြန်လာမှာအင်းငင်းလိုက်တာလည်းမဟုတ်ဘူးနော်ဟိုဘယ်လိုခေါ်မလဲမရခုဆိုတော့မငင်းဘူးဒါပေမဲ့ဟိုဘယ်လိုခေါ်မလဲကိုပြောပြမယ်ဟိုဟိုဘယ်လိုခေါ်မလဲတချို့ကြောက်လဲဟောဘယ်နော်ခဏလေးဟိုအားလုံးပြေးပါဒီဟာလေးဟိုအားလုံးပြောဟိုကိုရဲ့ကိုရဲ့ခံယူချက်ကကိုပြန်ကြိုးစားမယ်ကိုရဲ့တို့ပြပြအောင်ကိုဟိုကိုငားတဲ့ချိန်မှာလည်းကိုအတူဆောင်တယောက်ကိုဒီကမှတုံးဆောင်ပေးပါဆိုတဲ့ချိန်မှာကိုတံပိုးရှိအောင်ကိုကိုဒီကမှဟိုခေါ်ပြီးတော့ကြိုက်တယ် character ပြပြအောင်လုပ်ပေးနိုင်တယ်ရေချင်းရှိမှလည်းဒါဟိုတံပိုးရှိမှလည်းတန်ကြီးရမှာပေါ့နော်အဲ့လိုမျိုးကိုခံယူတယ်နောက်နေ့ခါကျတော့အပီပီရောဆိုရတဲ့ကိုတော့အခုနည်းနည်းလေးတော့အဲ့ဒါလေးတော့ထိမ့်ပါမယ်ဟုတ်အာကျွန်တော်အခုဒီဒီရှင်တော့ဟိုပါပေါ့နော်ဇလန်တွေတော့ကျွန်တော်ပြန်ပြီးတော့ရိုက်ခွင့်ရတဲ့အတွက်ကြောင့်လည်းကျွန်တော်အများကြီးကျေးဇူးတင်ပါတယ်ပြီးတော့ကျွန်တော်အခုလေကျွန်တော်ဒီခင်းနေပြီပေါ့နော်ကျွန်တော်ပြန်ပြီးလေ့လာရပါတယ်ပြန်ပြီးတော့ကြိုးစားရပါတယ်ပြင်ပြင်သင်တာလည်းအများကြီးပြင်ပြင်ရပါတယ်အဲ့တည်းလေကျွန်တော်မှဟိုလွှဲမရရှိရင်ကျွန်တော်နားလည်းပြပါလို့ကျွန်တော်တောင်းပါတယ်